တင်လို့ရ ကိုကြီးကလည်းဟိုဆိုင်ကဟိုမမောင်းတတ်လို့ပါကိုကြီး ဟိုတော့စီဘိုးတွေပါလေရှိသေးတယ်ခါကျ အပေးမှာဗောကိုကြီးရဲ့အပေးမှာဗောဟိုဆိုင်ကစီးတင်ချို့ဒီရက်ခွက်ထဲရောက်တာကြာပြီဆိုင်ကမစီးတတ်ဘူးဆိုင်ကလေးတစ်စီးဝယ်ပြီးတော့လေအဲ့ဒါဟိုဝိုင်းလာလုံးလို့ရ ဆိုင်ငယ်စီးပြတင်မေးရပါ ဟုတ်ကဲ့ကိုတင်ပါနော် တင်တာတင်မေးလို့ရတယ်စီဘိုးလေးတည်းကြံတော့2000လောက်တော့ပေးပေါ့ နှစ်သားအော်ကိုကြီးရတာဗောရတာဗောပြီးမှာဗောနှစ်သားမို့အခုပေးရမလားအခုပေးရမလား အမပေးရမှာပေါ့လက်ခင်းပေးထားမှာ အခု ပေါ့ ပေးရမလားအော်ရတယ်လေကိုကြီးကလည်းဆိုင်ကစီးတက်သွားပြီးပြန်လာပေးမှာဗောကိုကြီးကလည်းနှစ်သားကို 2000ပေးပါနော် အော်ပေးမှာဗောပေးမှာဗောကိုကြီးကဒီမှာပဲပတ်မှာမှာ အေး ပေးမှာဗော ဒီရက်ကွက်ထဲမှာတော့တခါမပြင်ဘူးနော်ပြောင်းတော့မကြလား မချသေးကိုကြီးခက်တယ်ကျောင်းလည်းမချသေး အေးလာမကြီးပထမဦးဆုံးပြမယ်ကြီးပထမဦးဆုံးပြမယ်ဒီမှာခါတဲ့ကြီးဒီမှာကြည့်တာတော့လေးတော့လိုက်တယ် ဟုတ်တော့ အဲ့မှာတွေ့လားဒါဆို free ဆိုတာပါစတဲ့နေတွေ့လားအဲ့မှာဂီယာထိုးပြီဆိုရင်ဒီကောင်ဒီမှာထိုးလိုက်အဲ့ဒါဂီယာဝင်သွားရင်နံပါတ်1ဝင်သွားအဲ့နံပါတ်1လေးနဲ့အမနံပါတ်1လေးနဲ့အသာလေးထွက်လာလာလိုက်ပါယူလာလိုက်ပါအဲ့ဘာနောက်ကလိုက်ထိုင်းမရပါလေအဲ့မှာ1လေးထိုးပြီးသွားဆိုအသာလေးဒါလီပါလေးဆွဲရတာနော်ဆွဲကြအဲ့ထွက်တယ်တွေ့လားအဲ့ဒါလေစပိန်စီးတယ်မလား စီးတယ်လေကိုကြီးခက်တယ် စီးတဲ့စပိန်စီးတဲ့ဆိုင်ငယ်စီးရဒါလွယ်တယ် အဲ့လိုလား အဲ့လိုလေမချစ်သားလေးဆွဲပြီးထွက်ကြည့်ရဟုတ်တယ်နော်အဲ့ကတိုင်းခြေတော်လေးကိုဘတ်ကောက်တင်လိုက်ရပြီမောင်းကြည့်အောင် မောင်းမယ်နော် မောင်းကြည့်လိုက်ဘာလို့တင်မိတာဆိုတော့အဲ့လိုလိုက်ထိမ့်မိရ ဟုတ်ကဲ့ လဲမယ်ထိတ်တာဟုတ်တယ်လိုက်တော့ပဒိတ်ကြည့်ကိုကြီးစင်ပြေလား ကျနှခေါက်လား3ခါလောက်ပဲမောင်းသေးတယ်ဟန်တုံငိမ့်နေအောင်ထိနေတာပဲ ဟုတ်လားတော်တော်စင်ပြေလား အေးပါမသိနေစီးတက်နေတဲ့ပုံစံမျိုးဖြစ်နေတာကွာ ဟဲကိုကြီးတင်ပြီးတော့ကောင်းကိုကြီးတင်ပေးတာကောင်းလို့ အဲ့လိုလည်းမဟုတ်ပါကိုအုံလုံးတွေလည်းအရန်ကောင်းလား ကိုကြီးဒီလည်းလောက်ပါလားဟိုလေဟိုဆိုင်ကယ်ဆိုတာလေတယောက်တည်းစီးတက်မှစီးတက်တယ်လို့ခေါ်တာအဲ့တော့လေဟိုခက်လေးမောင်းကြည့်ပဲလေစီးတက်တာမရှိတာသိကျင်လို့ အေးပါရတယ်ဟုတ်တာပေါ့နှစ်ယောက်စီးနေတယ်ဆိုကိုလိုက်ထိန်ပေးနေအားရှိနေမယ်လေတယောက်တည်းကျတော့ကိုကဟိုပြောမယ်ဆိုကြောက်ပြီးတော့အခုဖြစ်လာတော့ကိုပို့ထိန်နေတာပါရစီးကြည့်လေ အဲ့ဆိုခဏစီးကြည့်ပဲနော် စီးလိုက်စီးလိုက်အဲ့ပါဒီဆောက်နေမနော် โอเคဟာစီဝရမြန်တာဟဲ့ကြတော်တာဟဲ့အမေမဝိကနေတော့နေသေးတယ်ဟဲ့အမေလမ်းလူပြီးတက်တာတော့ပြတယ်တက်တာတော်တာဟဲ့ငါသဘက်ဟာဝိအမေကွေးကွာတော်တာဟဲ့အဲ့ဒါငါသဘက်ဒီကဘာစောက်နေမနော်အမလေးတယောက်လေးဆိုင်ငယ်စီးတာတွေ့လေပြန်လဲလာခဲ့ပါလို့စောင့်နေတယ်လို့အဲ့ဒါလေးပြောပေးချားတာဖယ်ဒီမြတ်ပတ်မောင်းနေလည်းမသိဘူးသူ့ကိုသူစီးတက်သွားပြီဆိုပြီးတော့နိုင်ရော4နိုင်ဖြစ်နေပြီဘယ်အတိမြတ်ပတ်မောင်းနေ ကိုတော့လား အေးဗာလဲလို့ ရှင်ဂိမ်းမှလည်းမနေပဲနေဒီမှာဘာလာလုပ်နေရလဲ ဆိုင်ငယ်ဆောင် ဆိုင်နေဆောင်လေ အေး ဆိုင်နေပဲရောက်သွား ဟိုဒီလိုလေကောင်မလေးတယောက်ကအဲ့ဂိတ်ကိုလာတာကယ်ရီသွားဖို့လားဆိုမင်းတော့မဟုတ်ဘူးတဲ့ဟို तू ဆိုင်ငယ်ငားကျင်တာမဟုတ်ဘူးတဲ့ဒီရက်ကိုတည်းကပဲလူပြောတယ်ပြောင်းလာတာမကြသေးဘူးတဲ့အဲ့သူ့ဆိုင်ငယ်စီးတင်မေးပါလားတဲ့အဲ့ပတ်သက်တောင်းငွေပဲတဲ့ဆိုတော့အဲ့ငါလည်းဆိုင်ငယ်စီးတင်မေးမယ်ဆိုပြီးတော့အဲ့ဒါငါတင်မေးတာ तू ကတော့ရှိရပေါ့ငါတော့အနောက်ပါခွာရဲပေါ့လေဆိုင်လေ
နှစ်ခေါက်လာပဲမောင်းသူတို့ကောင်မလေးကတက်သွားတာဟေးအဲ့ဒါသူတယောက်တည်းစီးကျင်လို့ဆိုပြီးတော့အဲ့ဒါခဏစီးမယ်နော်ဆိုပြီးတော့မောင်းသွားတာ၄နိုင်လောက်ရှိပြီခုချိန်ပြန်မရောက်သေးဘူးထိုင်ဆောင် ပြန်မလာသေးဘူးပေါ့ ပြန်မလာသေးဘူး တင်ချာလေးကိုပြီးရင်ပြီးတင်ပေးလိုက်တာပေါ့ တင်မေးလိုက်သူတက်သွားတယ်သူတက်သွားတယ်မလေးကောက်ဒီကနေတော့ထွက်သွားကနေတော့ငါတတ်တာတဲ့အဲ့လိုပြ လက်လေးမြောက်ရက်တာပဲမဆန်အောင်ပေးသွားသေးလား ပတ်စံလည်းမပေးပါဘူးအဲ့ဒါတက်ပြီးအခုပြန်လိုက်ပေးပါလေ တစ်ခါမှလည်းမတွေ့ဘူးမလားရက်ကွက်ထဲမှာ ဒီရက်ကွက်ထဲကိုပြောင်းလာတာမကြသေးဘူးတဲ့အဲ့လိုပြော ခုမှတွေ့ဘူးလား အေးပါအေးပါ တွေ့ဘူးချင်း အေးတင်မေးလိုက် တင်ပေးလိုက်တာ တင်မေးလိုက် တက်သွားတယ်ပတ်စံလည်းပေးလိုက် ဒါလေးကိုင်းအဲ့ဒါတတ်တာတဲ့မလို့ဘာလဲလုံးအားတလားတနာယူနေတာလား ပုံရင်ငါသိပေးတာလေ ပတ်တင်ပေးတာလေအဲ့ဒါရှင်ကိုကလင်ကကြစ်ကြသွားတာရှင်ကိုမလိမ့်တော့လှုပ်သွားတာမတက်တာမဟုတ်ဘူးတက်တယ်ရှင်ကိုတနာယူမသိကိုတမင်းကလှုပ်သွားရမှာလည်းရဲ့သိလားရှင်သိလား အဲ့ဒါတိုက်ကြရ ပါသွားပြီလေရှင်းရပါသွားပြီပေါ့ ဒီကောင်မလေးဒီရက်ကွက်ထဲမှာနေတာပြောင်းလာမကြသေးဘူးတဲ့ ပြောင်းတော့မကြသေးဘူးအခုဒီရောက်ရှင်နာမလိုက်တယ်လားကျွန်မပြောပြနေအောင်ရှင်နာမလိုက်သေးဘူးလား ဒါဆိုရင် ရှင်းရပါသွားပြီကိုတည်းရပါ